ကျွန်တော်အဝေးကြီးကဧည့်သည်မခေါ်တော့ဗျာကျွန်တော်ရုံနေရပဲကျွန်တော်ရဲ့ညီလေးမယောက်ရှိတယ်ဗျာသူနဲ့ဘယ်လောက်ထိကျွန်တော်လွတ်လွတ်လပ်ပြောဆိုကြမလဲဆိုတာတော့ကဲအားလုံးသိတယ်အားလုံးလည်းချစ်ကြတယ်ဟုတ်ဒီရသူနဲ့ဇော်ထက်ကိုဖိတ်ခေါ်ပါလေခင်ဗျာโอเคมิงลาวามิงลาวาโอเคมิงลาวาอูบอยโลกุนไนโชมาโอเคเอออารมณ์จรเรามีทาตุวินเนี่ยไปซวยนี่ออกมาสอโบยลุลุละๆဖြစ်ပါတယ်เนาะโอเคอารมณ์เมมูติยาตุเนี่ยอโซทัยရဲ့တင်ဆက်ပုံနေเนี่ยသူရဲ့အစီအစဉ်တွေကပြည်သက်ကြီးကြိုက်တဲ့အစီအစဉ်တွေအများကြီးပါအဲ့တော့အခုဒီကျွန်တော်กุนไนโชมาလဲကျွန်တော်တို့အိယာဝင်ခံနီးမျက်လုံးကြည်အောင်လုပ်မဲ့မြောက်နှစ်កောင်ဖြစ်ပါတယ်လို့စလာတဲ့ជីကုန်းပုံပြီးလာပထမဦးဆုံးဒီမူติยาตุရဲ့အဲဇော်ထက်ကအမှန်တမ်းပြောရင်ယုံအလုတ်ဝင်တာတပတ်စင်တယ်ဟောတပတ်စင်တယ်တရက်သေးတစ်ချိန်နဲ့အင်တာဗျူးတွေမှာလည်းအဲ့လိုမျိုးအဲ့ဆက်ဆက်ဒီကောင်နဲ့တွေ့ကြတဲ့အချိန်မှာမင်းဘလို့ဖြစ်သွားလဲဘလို့ခံစားရလဲပြီးတော့ဒီကောင်ကိုကြည့်ကြည့်ရဘလို့ပုံစံမျိုးချက်ချင်းသုံးသပ်မိလဲလို့ပေါ့ဘာချင်းချင်းနေအဲ့ဆင်တော့ဒီကောင်ကပြောစရာတွေအများကြီးရှိလားဟုတ်ကျွန်တော်အလုတ်ဝင်တာစားတော့ကလုံးဝဘယ်သူမှမစကားမပြောဘူးအဲ့ဝင်တဲ့သူတွေအကုန်လုံးကကျွန်တော်ဘာကောင်းကြီးလဲပေါ့နော်ဘာလို့ဆိုတော့အဲ့တော့ဝင်ကစားစပင်းရလဲအရှိကြီးပဲအရှိအရှိအရှိကိုချထားတယ်အင်းမို့အေးအင်းမို့ဒီနေ့မှသာအောင်ရဲလင်းကြီးတော့သွားမလို့လေပြီးတော့ရောက်တာနဲ့ကျွန်တော်အမြန်သူကအခြေကောက်ကြီးနေဟုတ်တယ်ကျွန်တော်တော့အခြေကောက်ထားတယ်သူကဘယ်လိုလဲဆိုအကွယ်သပင်းရလည်းအခြေကောက်ထားတယ်မျက်မှန်ပါသေးတယ်ဒီလိုမဟုတ်သေးမျက်မှန်တထားတယ်တထားပြီးတော့ကျွန်တော်နောက်ဆုံးကင်မရာတက်စ်လုပ်တဲ့အင်တာဗျူးမှာဆိုမှတ်မိတာဆိုဒီကောင်လာတဲ့အချိန်မှာအမှန်တော့ကျွန်တော်စီနီယာနံပါတ်တွေပေးထားတယ်ကွယ်ဒါပေမဲ့သူအဲ့စီနီယာနံပါတ်တွေကြော်ပြီးတဲ့အချိန်ထီကောင်ရောက်မလာဘူးရောက်မလာပဲနောက်ဆုံးကြမှာဒီကောင်ဝင်လာအဲ့အချိန်မှာကေကတော့ပို့ပြီးအချမ်းချင်းဖြစ်သွားအဲ့အချိန်မှာကေကမရှိတော့ဘူးကင်မရာတက်စ်ဖြစ်သွားပြီဆိုတော့ကျွန်တော်သပင်းလူပားလိုက်ပြီဟုတ်ဟုတ်လားအချမ်းချင်းချမ်းပြောင်းလိုက်တာအဲ့မဟုတ်ပထမအင်တာဗျူးမှာဟုတ်အင်တာဗျူးနဲ့ပထမအင်တာဗျူးမှာသပင်းရှိနေအဲ့နောက်ဆုံးကင်မရာတက်စ်ဆိုတော့ရိုက်ရတော့မှဆိုတော့ကျွန်တော်သပင်းတွေပားလိုက်ပားလိုက်ပြီပရဒနာကေဖြစ်သွားပရဒနာကေဖြစ်သွားကျွန်တော်ရတော့နောက်ဆုံးမှရောက်တဲ့အချိန်မှာမှတ်လို့ဒီကောင်အလှည့်ကကြော်သွားပြီဒါပေမဲ့ကိုကျော်သူလည်းဒီကောင်ဟဲ့ဝင်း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 ညီလေးမင်းလက်ကျန်နေဆိုပြီးဝင်ခိုင်းနောက်ဆုံးကြမှာဒီကောင်အဲ့လိုတောက်မှထိုင်မျက်မှန်နေလို့အဲလုံးဝ psycho back ကောမလားအဲ့လိုတော့ရှင်ရဲ့ခေလာဆိုင်လေလေအဲ့လိုမျိုးပြားအဲ့လိုမျိုးဆိုင်နေပြီးတော့ကြုံလုံးဖဲရတာကိုဒီကောင်ကနာမည်အရင်တည်လားအဲမသိဘူးသူကနာမည်လားဇော်ထက်ဆိုတကယ်နာမည်အရင်ရှိတယ်ဇော်မိုးထက်သူနာမည်ရေးဇော်မိုးထက်မတ်ပုံနေတဲ့နာမည်လိုငငယ်တဲ့ပွင့်ရတော့ပဲတော့ရှော့ဖော်နေပြီမွေးတဲ့နာမည်ဇော်မိုးထက်ကိုဇော်ထက်ပါဦးဇော်ထက်ပါဇော်ထက်ကသူ့မြင်တဲ့အချိန်မှာအဲ့လို့ပါတော့သူဆက်ဆက်ချင်းသူနဲ့ပတ်သက်ပြီးတော့တော့အဆိုင်တွေ့တော့သူကဟိုပစိုးတဲ့နဲ့ကဖိုးချက်လေသူအမြင်တဲ့သူကအမြင်တဲ့ဟိုကျွန်တော်တို့ဆိုရင်ဒါလူငယ်ပေါ့ပါပါကိုတကျွန်တော်အီမိုဆိုတော့အဲ့အကွက်ဒီဘာညာကိုကောင်းရအောက်က skin item skin ခက်ဆိုတော့ skin အကျက်နေတော့သူကမြန်လေကရုံးနဲ့ဖြူအောက်ကပစိုးကြော်နေဝတ်တာကျွန်တော်လည်းပစိုးကမိုးတယ်တော့ကြည့်လိုက်ဒီကောင်ဟောတာငါ့ကိုရွှဲနေသလားအောင်မီးကနှစ်ခေါက်လုံးဝဆန့်ကျင်ပဲတယောက်ကသပင်တူတူတယောက်ကသပင်ရှိရှိတယောက်ကအသားဖြူကူတယောက်ကအသားညွန့်ညူအဲ့မှာကျွန်တော်ကလုံးဝအယိုးအိုက်တော့ဒီကောင်အိုက်တော့နည်းနည်းပြည့်တယ် तू ကပြည့်ပြည့်ကျွန်တော်ကပိန်ပိန်ကျွန်တော်ကဟိုအနောက်တိုင်းလိုဝဲဒီကောင်ကမြန်မာလိုဝဲအဲတော့ပေါ့စက်ဟုတ်ပြီလေဘီပေါင်းနေပေါ့လေကောဘောနေရှင်နေရတယ်ကောပေါင်းစည်းတော့โอเคအဲ့တော့တယောက်နဲ့တယောက်အမြင်ပြောပြီးဆိုတော့ဘယ်လိုပဲဖြစ်ဖြစ်နှစ်ယောက်ပေါင်းပြီးလောက်ရတဲ့ program တွေရှိရလေအဲ့မှာဘာမှတ်တရရှိရပြောပါဘောကပြောလိုက်မယ် heaven or hell ပထမဦးဆုံး yeah ရိုက်တဲ့အချိန်တုန်းကဆိုလို့ရ2018ပေါ့နော်18 19 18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 
တော်များများတည်ကြတယ်သူဆာရွက်နှုတ်ရပေးထားတယ်တယောက်ကကြတော့ကောင်းတယ်တယောက်ကကြတော့မကောင်းအဲ့တော့အဲ့ဆာရွက်နှုတ်ရပုံမှာဗာရေးထားလဲဆိုတော့ဂျပန်လိုရေးထားတယ်ဂျပန်လိုရေးထားတာကိုကျွန်တော်ကအကိုကဂျပန်လိုမျိုးဆိုလို့ရှိရင်ကျွန်တော်ကဒီစားကြီးကိုကင်ပြီဒါပါလဲဆိုတော့မေးရဒါပေမဲ့အင်္ဂလိပ်လိုမပြောရဘူးဂျပန်လိုလည်းမပြောရမြန်မာလိုလည်းမေးရဒါပါပြောရလဲမြန်မာလိုပြောရ body language ပဲအဲ့လိုမျိုးရောက်တဲ့တနေရာကိုပြောရမယ်ဆိုရင်အမှတ်တရဖြစ်တာကြတော့ဒီကက်ကဗာရေးထားလဲဆိုတော့ကျွန်တော်တို့ခမားအိမ်မှာလိုက်ပြီးတော့အိပ်ပြရသေးကျွန်တော်တို့ကမြန်မာနိုင်ငံကလာတဲ့မြန်မာနိုင်ငံလာတဲ့ဟိုပါပေါ့ဟိုပတ်စံမရှိတဲ့သူတွေပါအဲ့တော့ခမားအိမ်မှာလိုက်ပြီးအိပ်ပြရအကြီးပဲဆေးအဲ့လိုမျိုးဆက်တောင်းတာတခုနောက်တစ်ခုကကြတော့ backpacker လေးလို့ခေါ်တာအဲ့လိုမျိုးဟုတ်တယ်တယ်အဲ့လိုမျိုးတယောက်ချင်းလာအဲ့လို B&B ဘော bed and breakfast လို့မျိုးအဲ့လိုအများကြီးစုပြောနေတဲ့နေရာရဲ့နေရာကိုသွားပြီးအိပ်ရမှာပေါ့ဒါပေမဲ့အဲ့ကောင်ကောင်းတဲ့ကတိလားမကောင်းတဲ့ကကြတော့သူများအိမ်မှာလိုက်အိပ်ရတယ်ဘူးတော့မကောင်းကောင်းဒါပေမဲ့ဟိုကောင်းနည်းနည်းလေးကောင်းနေတာပါ
ဟိုကချောင်းချားလေးတွေကြည့်ရင်ကက်ကိုရှောင်ပြီးတော့မင်းကလေးကြည့်ရင်ကက်ကိုလိုက်ပြရဲ့အကြောင်းလေးอ่ะဒီအရမ်းလိုက်ရဆိုတော့လေးကိုလိုက်ပြဟုတ်တယ်ဗျဒါပေမဲ့စာအဓိပ္ပာယ်မသိဘဲနဲ့လိုက်ပြရမှာဒါပေမဲ့ဟိုပြန်ပြရင်တော့သဘောပေါက်လာပြီဒါကဘာလဲဆိုတော့မင်းသူများကြီးမှလိုက်အေးရမှာဆိုရယ်အကြောင်းရတော့ရိမ့်မိနေဘူးအရန်နောက်ကျနေပြီ၈နှစ်9နှစ်နောက်ကျတာဆက်ပြီးအဲ့ရတာနည်းနည်းရိမ့်မိတာလေကောင်မလေးတွေပဲလိုက်ပြရလိုက်ပြရဟောရယ်ကလေးကိုရှောင်ဟာပြီးတော့ထားလိုက်ပါအဲ့အဲ့ဟာလိုက်ပြဘယ်သူမှလည်းမခေါ်ကြတော့ကျွန်တော်တို့ဘယ်ရောက်သွားလဲဆိုတော့အဲ့လိုခုနလိုမျိုးလူတွေအများကြီးစုနေနေအောင်ရောက်ရောက်ရောက်သွားအဲ့မှာအကိုထက်တော့ဖလားကြီးတယ်ဗျဘယ်ကြီးอ่ะအဲ့လိုမျိုးလူခဲကြီးဗျာအဲ့လိုအကောင်ကြီးအကြီးပဲဟုတ်ရဲ့လေးနဲ့ငါးနဲ့လိုက်အိတ်ဆိုတော့အမေရတယ်နေတော့ဟောအကြီးပဲကြီးရောပါကေကအဲ့လိုသပင်းအရှည်နဲ့လူဘေးကိုပါကိုထူးရဲ့လေးလို့ပေါ်တယ်မျိုးချက်တယ်တက်တွေးတယ်အဲ့လိုဘယ်ကြီးရလာရောဟဲ့အောင်လေးတဲ့မင်းတို့ကဘယ်ရလဲဆိုကျွန်တော်အဲ့မှာကြောက်လေလားအတော့မြန်မာပါဘာညာဆိုဒီကောင်လည်းအင်္ဂလိပ်လိုနားတော့ဘေးနားတကောင်ပါလာပြန်ပြန်မြန်မာအေးတဲ့ငါဒီမှာတဲ့အခုလောငါ့ကိုအဖေလို့ခေါ်ရတယ်မင်းတို့ငါ့ကိုအဖေလို့ခေါ်ရတယ်ဘုဆန်ခေါ်မလားလို့ခေါ်ပါဘောဒါကိုကိုချိန်ပါလိမ့်စလား Okay ဘောဖာလာဘောအဲပြီးရကနောက်တစ်ကောင်ကိုခေါ်လာအရင်လာအောင်လက်ဒီကောင်နာမည်ရပါဆန်တဲ့အဲ့ကောင်ဟိုလေဒီမှာလည်း Little Father လို့ခေါ်တယ်မင်းတို့လည်းသူ့အဖေလေးလို့ခေါ်ပါဘူး Okay Little Father ဘောအဲ့ဒီဘက်ရဲ့ Village ပြောပါလို့ဆိုတော့ငါတို့က KTV တောင်းမင်းတို့လိုက်မှာမလိုက်ပါဘူးလို့ဆိုတော့ကျွန်တော်နေခဲ့အဲ့ကျွန်တော်နေရောကဘာဖြစ်လဲဆိုတော့ငါတို့ဒီလိုနေလို့မရဘူးအဲ့လို့ရှိရင်လည်းဟို safe ဖြစ်မှာမဟုတ်ဘူးလားအဲ့တော့ရောဘာလို့ကြမလဲဆိုတော့အရှိရ Van Name ရှိရနေရှိပြီးတော့ VR တောက်လိုက်ဟိုကြီးလိုက်ဒီကြီးလိုက်လုပ်နေညမအိပ်ဖြစ်ဘူးညမအိပ်ဖြစ်တော့အဲ့ဒါဆိုရင်တော့ချောက်အဲ့ယူနာဒီဘီယာတောက်ပြီးတော့ထိုင်ဆောက်နေရတယ်အဲ့လိုအမှန်တော့ကိုယ်မအိပ်ရဲတာပေါ့ကြောက်ကြောက်ပြီးတော့မအိပ်ရဲတဲ့အချိန်မှာအိပ်နေတဲ့အချိန်မှာတော့ညင်သားကြီးအပြစ်ထွက်ပြီးတော့ तू อ่ะကိုယ်ဒီလို့ဒီစတူဒီယိုလောက်ပဲရှိတဲ့နေရာလေးကို तू อ่ะအခန်းလေးတွေကန့်ထားတယ်ဗျာကျောင်းလေးကျောင်းလေးပဲလောက်ရှိမှာထဲ तू อ่ะဘယ်လိုလဲဆိုဖနက်စင်တိရမလားအတိရတိရတိရအဲ့လိုမျိုးပဲကျွန်တော်တို့ဟိုကက်ပဆူးဟိုတော်တော့မဟုတ်ဘူးမဟုတ်ဟုတ်ကက်ပဆူးဟိုတော်ဒီလိုလေးတော့အွက်လေးနဲ့မနှစ်ယောက်ရရအဲ့လိုอ๋อโหอคาวนี่เราไปชื่อไทยรู้ไปยาเลยไม่ได้รู้ไม่เอาจ้าวอีหลองนี่งาเนี่ยสุเพนเนี่ยติดนี่เราอ่าตะเกะมัดเตยอ่ะเออแล้วบดุไอ้จังหวะนี้บีอาตอดจะบดุยောက်ล่ะไอ้ไอ้ไอ้เบ้เปลี่ยนล่ะลาจีเนี่ยเบ้ลาอยู่ดิโลดิโลดิโลฉิ่นนี่ล่ะดิโลမျိုးเปียกูอ่ะจอมยาดิโลดิโลพ่าอยู่ครับดูงาลบอย่างดูกูขนาดกูดิโลชื่อไอ้เราดิโลดิโลไอ้เราไปซวยว่ะดิโลดิโลบ่าวอ่ะกันๆดิโลบ่าวอ่ะดิโลล่ะไอ้หลูเนี่ยอิจิเลยตีเลยนี่ก็จ่ายอ๋อจนตีเลยญี่ปุ่นญี่ปุ่นเอาไงมีตะเกร้อวะมีอึ้ยมาล่ะมีอะไรยกชิงวนยายอ่ะญี่ปุ่นญี่ปุ่นนี่จ่ายด่าคันเลยสอมีด่าเน้นเนาะโหจ่ายด่าไม่ขึ้นไหนมาโอ้โหโหนี่ก็ขอว้าพี่เหรอโอ้โหเดี๋ยวขอว่ะโหไม่ๆแค่ขอว่าอีเฉยมาดิก่อนจนเราซีดนาแล้วปู่เลยอ่ะจ้ะบลูแล้วสัวเราไบซ่าเนี่ยอ่ะตัวเองโซเท่าจะไม่หลบตู้อ่ะหลบอ่ะโหจนเราไม่หลบจนเราไม่หลบอ่ะ2รอบชื่อตาเนี่ยมิ้นเดียวเลยหลบอ่ะอะตะคู่เรามาเลยอ่ะแล้วนี่ไลฟ์ว่าอ่ะไม่รู้บลูไลฟ์ว่าอ่ะไม่รู้ตู้อ่ะหลบอ่ะบลูนไลฟ์ว่าอ่ะเลยหลบไม่ไลฟ์ป่าวไลฟ์ว่าจนเราตะคู่เลยบลูอ๋อโอเคโอเคဟုတ်ပြီအဲ့တော့ငါတို့ဒီ၃ရောက်လုံးမှာ food program တွေအများကြီးလုပ်ရည်လေဟုတ် food program ကိုကောင်းကြီးလေးတွားမယ်စားမယ်ရှိရယ်ညီတို့လည်းမှာတောက်လျှောက်တခြားဟိုမြို့တွေပတ်ပြီးစားရယ်နိုင်ငံတွေပတ်ပြီးစားရယ်အများကြီးရှိရယ်ဗောအဲ့မှာအဲ့စားတော့နေပတ်သက်အမှတ်တရကြီးစားမယ်เนาะဟုတ်ညီလေးလေးတို့မေးလို့ရတယ်ကိုကောင်းကြီးလေးဟုတ်ကိုကောင်းကြီးကိုမေးနေတာစောစောလေးကမေးမလို့အဲ့လိုမျိုးဟိုကိုကောင်းကြီးကြောင့်ကြာကျွန်တော်တို့ကတိတ်ပြီးတော့ဟိုမသိရအောင်လေကောင်းကြီးကဘယ်လိုမျိုးဒီနေရာကိုရောက်လာတယ်ဘယ်လိုမျိုးပြဿနာဖြစ်လာတယ်အဲ့ဒါကြီးစတင်တယ်ဟုတ်ကဲ့ကျွန်တော်တို့ပဲအမြဲတမ်းမေးနေဘသူလာလာကိုကောင်းယူမေးနေပါဘာမှမဆားလို့လို့လေကျွန်တော်အမှတ်ရအောင်ဟုတ်ရင်တော့တော်ရအောင်မှတ်တယ်ညူရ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 တော့နောက်ဆုံးလုပ်ခဲ့ညူရတော့ကျွန်တော်တို့ကရှေ့ထွက်ကိုကောင်းကြီးကနောက်ထပ်ဟုတ်ကဲ့ရှေ့ထွက်ရှေ့ထွက်ကိုကောင်းကြီးနောက်ထပ်ကျွန်တော်တော်ရအောင်အမှတ်တရပါပုံလေးပါနော်ဒါကျွန်တော်မှတော့မရှိဘူးနော်ပြန်ကူးအောင်မယ်နော်ဟုတ်ပြီကျွန်တော်တော့ကိုကျုံနုတည်နော်အေးမင်းစော်လေးနဲ့တူတယ်ကျွန်တော်တိုးဆက်ရှေ့တယ်အဲ့ဂျပန်ကြီးကြိုက်တာဂျပန်ကြီးကြိုက်တာโอเคပြန်ဆက်မယ်ဆိုရင်ငါကိုကောင်းကြီးကဒါ Forever Group ရောက်တာတော့အသက်16နှစ်တည်းကရောက်တာเนาะဟုတ်အသက်16နှစ်တည်းကရောက်တယ်ပထမဆုံး program ကမိသားစုတနင်းကုန်နေတလေးဆိုင်ရုံလို့ပါအဲတလေးဆိုင်ရုံသွားတာတို့ဘာလို့ပြီးရွှေတကုံဖရားဖရားတွေပတ်သွားပြီးသူတို့ရဲ့ history တွေ biography အဲ့ဒါဒါတွေ sharing လုပ်ရတဲ့ဟာအတူလေးပြီးတော့မှတကယ် sponsorship ပြီးပေါက်တာကျတော့သွားမယ်စားမယ်နေစားပေါ့ဟုတ်သွားမယ်စားမယ်အဲ့ဒါကျတော့ဘာလို့ပေါက်တာလဲဆိုတော့ရှေ့မှာကျတော့ prisoner တွေများတယ်သူတို့ကတော့တေချာတေယုတ်ဆောင်ပြီးတော့စားကြကိုကောင်းကြီးကငတ်လို့စားတာဒါကြောင့်ပေါက်တာပဲဘာမှကွာဟိုတီကင်မရာကိုစမကြည့်တော့1 2 3ဆိုကြွေးတာမင်းမမင်းချက်လဲစားနေတော့ဝင်အော်အလေးကိုလေးကိုမမချိုးမကြည့်တာရှိတယ်ကျွန်တော်မရရမမတိတ်ခိုင်းတာအဲ့ပါတော့ကိုကောင်းကြီးလေတခါလေးကြားလို့ရှိရင်အေးစားနေတယ်2008တည်းကဒီလား2008အဲစားနေတဲ့စားစားတယ်မအဲ့လိုမျိုးမကြက်တာတော့အဲ့လိုမျိုးဖြစ်အာရှိတော့စားဟိုတခါကငါပြန်ပြီးတော့ကင်မရာမန်နေရတခါလေးကြာရင်ကိုကောင်းကြီးဆွဲပြွားပြီးဆိုရင်သူကဟိုအဲ့တော့မှတ်မိတယ်ဝေလ5000လားဘာလားမသိဘူးအဲ့လိုမျိုးပြောပြတာ
အဲ့ဒါကိုသူကသုံးပတ်တယ်ရှိတယ်တဲ့အဲအဲ့ဒါကြောင့်လည်းဒီကကုံဝါလို့ခဏခဏရိုက်လို့မရဘူးလေကုံဝါရင်မပေးနိုင်ဘူးလေအာโอเคဆိုပြီးတော့အကုံလုံးကလည်းကြည့်နေဂျပန်ဆိုင်ဆိုဆိုတော့ဒါအစိမ့်လိုက်စားတယ် WhatsApp နဲ့စားအကုံလုံးကအဲ့မှာမှကိုကောင်းကြီးရိုက်တဲ့သွားမယ်စားမယ် director နှစ်ခုလောက်တစ်ခုလောက်ခြံလာတော့ငါလည်းမြည်ချင်းတယ်ရုပ်တည်နေအာโอเคဆိုတော့ပြောပြောကောင်းဆိုင်ဆိုတဲ့စားစားစိမ့်လိုက် WhatsApp နဲ့စိမ့်လိုက်တော့ကဘာအညစ်ပတ်ဆုံးအမိုက်ပုံကြီးပဇက်တဲ့ရောက်သွားသလိုအော်အဲ့ဒါဒါမဲ့ ID နဲ့ဒုက္ခပါဘာလို့ဟိုကောင်စေလို့ကျင်တာလဲငါကြည့်ပြီးအောင်လုပ်ခဲ့နိုင်အောင်ရပြီလေပြီးတော့ကတ်တော့ပြောပြီးသွားတော့ငါမျိုးမချအောင်ငါလှုပ်လဲဆောင်းဆိုးတူတူဒီစူးနဲ့အော်ကတ်ဆောင်းတော့ချက်ကြည့်မငါတော့မဖိတ်ခေါ်စရာမလိုအော် sorry ဟိုဟာကြီးပါတူနေတာရောအိုးအိုးအဲ့ချိန်မှာအဲ့ဒါတူအမိုက်ပုံကြီးပဇက်တဲ့ရောက်ဒါဂျူမုံတို့နဲ့ဂျူမုံတို့နဲ့နော်အဲ့ဟွာတော့ဂျူမုံတော့ကလေးဖေဖြစ်နေတော့ဂျူဂျူမုံလာတော့သွားပြီးတော့ရိုက်ကွေးရဲရတာအမေကိုကောင်းကြီးလက်ဂျပန်မှာသွားပြီးတော့ပရိုဂရမ်ရိုက်ဘူးတယ်ညီလေးတို့နှစ်ယောက်ကတော့ဂျပန်မှာသွားပြီးတော့ဘာလီဘာလီအဲ့လိုအမှတ်တရကြီးဖြစ်ဘူးလဲအစားတောင်းနဲ့ပတ်သက်တာပဲဖြစ်ပါဘူးအခုပြောပေါ့ဂျပန်မှာကျွန်တော်ကနှစ်ခေါက်ကိုပထမတစ်ခေါက်ကကြာဆက်သွားမှုရေးပြောတဲ့ဟိုနှစ်ယောက်အဲ့လိုကောင်းတာနဲ့မကောင်းတာနဲ့ရွေးရဲဟာပေါ့နော်နောက်တစ်ခုကကြာတော့အခုဒီမှာတွေ့ရတယ်ကျွန်တော်တို့အစားတောင်းဖြစ်သွားပြီအဲဟုတ်ပြီအစားတောင်းကအဲ့တိုင်ပဲကျွန်တော်တို့နှစ်ယောက်ကချန်လန့်ရှည်လောက်ရတယ်လှုပ်ပြီးတော့ရှုံးနေသူကမစားချေကီမီကောက်စားဘူးစားကီမီကောက်ကကီမီကောက်ပထမရှုံးကီမီကောက်ကမစားလို့ရကင်ကင်းချေများကင်းချေများကလေသူ့ရဲ့အရသာဆက်သွားကိုကောင်းကြီးပြောတော့ကျွန်တော်ကိုကောကိုဝင်မြင်နေတော့အဲ့ဒါတိလာအမိုက်ပုံကြီးလိုပဲသူကလေပုတ်နေတဲ့ပဇွန်ကြီးကိုမှလေအဲ့လိုတိုးနေတဲ့အနံ့ကြီးဘေးရလဲကွာသူအပေါ်ရန်ကြီးကကျွတ်ပြီးတော့အထက်ရောက်တော့ပွာပဇက်ထဲမှာပဇက်ထဲမှာအဲ့လိုတိုးနေတဲ့ထမင်းကြီးခံစားလို့မရအောင်အဲ့ယုံမြိုချဖို့ဆိုတော့တော့နင်းတော့တိုးနေတဲ့ထမင်းကြီးဝင်လာတယ်လို့ဟုတ်တယ်ဒါပေမဲ့သူကအဲ့တော့မင်းရှိရေဟိုကနဲ့စကင်းနဲ့စကင်းနဲ့တကယ်ကြီးတကယ်ကြီးဒါအိုက်ဆန်ဇိုးဆိုင်โอ้ลูกซูซ่าตัวตัวไอ้มาลงอ่ะไอ้ลูกนี่เออตะเกะหมิวชะเลยอ่ะบ่หาซ่าอ่ะหมิวมาชะลูกอ่ะไม่เอาดิบีหน้ามาโหยายกุ้ยอภัยอ่ะแล้ววายจีเนี่ยตัวก็เลยสปอนเซอร์ไปท่าซะซ่าไก่ซ่าๆๆไม่ซ่าลูกไม่เอาซะกูมาแล้วโหสุบเลยซูซ่าเลยอีกบ่เนาะไม่ซ่าลูกอ่ะไม่เอาจี้แล้วตาเปียวๆเลยหมิวชะได้เฉยๆมากูก็ไม่รู้เว้ยအဲ့တော့တော်သေးတယ်ကိုရဲ့တဲ့မှာအဲ့ဒါကိုလိုက်ရှာပြီးတော့စားရတဲ့အချိန်ညနေဆောင်ဖြစ်သွားညရောက်ခံလေးပေါ့အဲ့ချိန်ကစားခဲ့နောက်တည့်ရကျတော့လည်းအဲ့လိုပဲမနက်စာစားဖို့တက်ဆိုပြီးကပ်ပြားနှပြားယူလာအာမင်းတို့မနက်စာစားဖို့တက်ရွေးရမယ်တခုကတော့ဘယင်လိုစားရမယ်တခုကတော့မင်းတို့မကြိုက်တဲ့ဟာတခုစားရမယ်ကျွန်တော်တို့နှစ်ကောင်လည်းမနက်စောစီရွေးလိုက်ပါဒိန်းဆိုပြီးတော့ဘယင်လိုစားမယ်ကံမဟုတ်ဘူးမင်းတို့မကြိုက်တဲ့ဟာစားရမယ်အဲ့ဟာကိုမနက်စောစီမနက်ထောင်းလိုက်ဆိုခဏလောက်ပြန်စားရတယ်ဟိုကစဉ်းစားကြည့်အဲ့ဟာတွေမှာအဲ့ဟာတွေမှာစားတာโอเคထားတော့အစားတော့နဲ့ပတ်သက်တာတွေဆွေးနွေးပြီးဆိုတော့ဟိုကငါတို့ယောက်ျားလေးတွေပဲဆိုဒီမှာလဲဟုတ်တယ်နော်ယောက်ျားလေးတွေတော့ကိုကိုရဲ့ကြောက်ကြည့်လားလဲရှုံးကြည့်ပြားနေဒီလိုကောကိုကောင်းကြီးတို့ခင်မာတော့ကကိုကောင်းကြီးတို့ကယောက်ျားလေး၃ယောက်ပဲရွေးခံရလားပရီဇန်နာဆိုလို့၃ယောက်ပဲရွေးရကြံတဲ့ဟာစော်လေးပဲကောင်းမလေးတွေကြီးပဲဒီလားအဲ့အဲ့လိုအလုလုံရင်းလုံရင်းလုံရင်းနဲ့ကြာလဲကြာလဲကြောက်မောင်နှမတွေလိုဖြစ်သွားတာဟုတ်အမေနဲ့တားလိုလိုအမနဲ့အတော်နဲ့တူလိုလိုဟိုအဲ့လိုမျိုးဖြစ်သွားသလားဟိုတခါလေကြိုက်ကိုထအသက်ကြီးတဲ့မာကြီးရှိရလေအခုကောင်းကြီးတို့ပရီဇန်နာခန့်ညီလေးတို့လိုခင်မမီသေးဘူးဟိုဟာလေးပဲအလုံးလုံးမှန်တင်ကုန်လေးနဲ့ဒါမှမဟုတ်လိုက်ကာလေးပဲကာရတာအဲ့လိုမျိုးအော်ရကူကြီးရပြီဆိုနေကိုကကိုအလိုက်တိနေလိုက်တော့တိလားတော့ရကူကြီးတခုနဲ့ဝေစားလဲတာမလား1 2 3ဆိုတုံးဆိုချုပ်ချလိုက်တော့ငါတို့လဲတော့ကျုံသွားတာပေါ့။ဟုတ်တယ်။ဟုတ်တယ်။အယံဝါဒနာပါသူလှဲ့တာအယံဝါဒနာပါ။ကျက်ပါတယ်မျိုးမျိုးလေ။နောက်ကောကိုကြောပြီးတော့အဲ့လိုဘာလို့မောင်နှမတွေလိုဖြစ်နေ။အဲ့လိုရှိခဲ့တယ်လို့ပေါ့နော်။ညီလေးတို့ခင်မှာရောသဇင်တော်ဝဲတော်ပါတော့ဒီလိုပြောပြပါလိမ့်မယ်။ကော်မလေးနဲ့ပတ်သက်တာ။ဟာကျောင်းငယ်ကြီး။ဟာလေ။ဟမ်။ကျောင်းမြောင်းဝါထနေမြင်ရတော့ခေါင်းကြီးသိကျင်လာတာ။ဟုတ်တကယ်လေခေါင်းကြီးပြဟုတ်တယ်မှမဲ့ရကြုံဘူးလေ။အဲ့တုန်းကကျွန်တော်တို့အခန်းလေးအလောက်ကြီးမဟုတ်သေးဘူးလေ။ဟိုကအဝစ်လဲကန်းဆိုတာကဒီလိုမျိုးဟိုအဲ့တော့တုံးတက်သားကြီးနေတာအဲ့လိုလေးပဲဆောက်တာအမြန်ဝင်လို့ရတယ်ကျွန်တော်ကမသိရိုက်ကူးကြီးတွေရှိရအဲ့လိုအမြန်ပြေးအမြန်ထွက်အမြန်ဝင်ကျွန်တော်ကအဲ့လိုမျိုးတစ်ခုဆိုရင်ကြောင်သွားတယ်တကယ်အော်အဲ့လိုလားကတုံးငါးကြီးတွေရတယ်ဟာညီကြောင်ဟုတ်ဘယ်ကြောင်လိုက်ရတယ်အဲ့ဟုတ်မင်းသေးသွားပါတော့အဲ့လိုမျိုးကိုမထင်တော့လေအဲ့လိုမျိုးငါးဆက်ခဏပြီးအဲ့လိုကြီးကြီးနေပြီဟုတ်ငါဟိုကထောက်အောင်လာမှာဟဲ့ကျွန်တော်ကအဲ့နဲ့ထွက်ပြေးတာဟိုတိုင်းမဲ့သူကအေးရှိပါတယ်ကျွန်တော်နဲ့အခုနဲ့ဆိုရင်အဲ့တော့ကိုကောင်းကြီးကသူလစ်ဗာပူးfan ကိုမှတော့အဲ့တော့ကျွန်တော်ကိုကိုကောင်းရင်ကျွန်တော်ကြက်ပြပြအဲ့မှတ်တရပြပြ5 5ကို4လာပါကျွန်တော်ဟိုအိရှာဘေးနာအခန်းလေးတည်းမှာသူကအဲ့ချိန်မှာ force four ကနေပြတယ်ဂျရက်ရဲ့ account base ဆိုတဲ့ goal တွေကိုပြန်ပြတယ်ဟောကျွန်တော်ကဖုန်းကိုကွင်းလိုက်တော့ကန်လဲကိုဟိုဘက်ကန်လဲကိုအဲ့ချိန်မှာငါနောက်မှလည်းကြည့်နေကိုကောင်းရဲ့တော့လိုကြည့်နေလိုကြည့်နေချင်ငါနောက်မှကြည့်နေဒိန်းတို့ဂျရက်ကြီးကလည်းကွင်းလိုက်ထိတ်ကန်စီးကချက်တူပြီးဖုန်းကိုကန် goal လို့ကိုကငါပေးရနေတော့
ရန်ကန်နေကောနောက်တော့ကန်ဘိုးမမဟုတ်လားတော့လဲကြည့်ချိုးကြီးအဲ့တော့ငါဂျရက်ဖန်ဟာအဲ့တော့ကလည်းကောင်းတယ်လို့ပြောတယ်ချစ်ချစ်တူးချစ်ဟာဘောအင်းရတော့ဂျရက်တယ်ဒီဇပင်ကြီးကဂျရက်ကိုလိုက်တာရန်ကြိုက်โอเคကဲအဲ့တော့ကိုကောင်းလို့ဆိုရင်ဘာပရိသတ်တွေကတော့အဲ့လိုပေါ့ဟိုမီဒီယာမှာတခုပေါ့နော်အဲ့လိုချပြမှာသိရတာပေါ့နော်တချင်းဆိုတတ်တာတချင်းရေးတတ်တာအဲ့ဒါဆိုရင်ဒါညီလေးတို့နှစ်ယောက်မှာရော hidden talent တွေပါရှိတယ်ဘာလို့ဒီကဘယ်လောက်တောက်နိုင်လဲမင်းနှစ်ယောက်တည်းဒါပေမဲ့မင်းတို့နှစ်ယောက်တော့တောက်နိုင်အောင်သိတယ်ဒါပေမဲ့နှစ်ယောက်တည်းကဘယ်သူပိုတောက်နိုင်ဟာအတိအတိုင်းကျွန်တော်ဆရာကျွန်တော်ဆရာမှာနောက်ထပ်ဆရာရှိသေးတယ်ကိုစော်ဝင်းနဲ့ဒါကျွန်တော်တောင်းအောင်ပါကိုရဲ့ तू ကကျွန်တော်ဆရာကျွန်တော်တို့ဟိုစပြီးတော့လေ2012အလုံးစဝင်တဲ့အချိန်မှာ तू နဲ့ကျွန်တော်နဲ့အဲ့တော့အဲ့လိုမခင်သေးဘူးဒါပေမဲ့အဲ့လိုမျိုးနောက်ပိုင်းကျတော့တဖြည်းဖြည်းနဲ့ပေါင်းရင်ပေါင်းနေကျွန်တော်ရဲ့ဇော်ထက်ရဲ့ကိုယ်ဆောင်ဝင်လာရဲ့၃ယောက်ကဘာဖြစ်လာဆိုညီကိုရီတို့ဖြစ်လာဖြစ်လာရောကျွန်တော်တို့ရဲ့အကိုအကြီးဆုံးကိုဆောင်ဝင်တိုင်းအဲပြီးတော့ကျွန်တော်တို့ပြောတာပေါ့နော်အဲတော့ကျွန်တော်ရဲ့ဆရာကိုဆောင်ပေါ့နော်အဲ့လိုသူကသူကဘယ်လိုလဲဆိုတော့အဲ့လိုမျိုးမင်းကောင်မခင်ဘူးလားကွာနေပြီးတော့ကျွန်တော်အဲ့မှာအရသမားစားဖြစ်တာငါ့ကိုခင်ငါ့လောက်ပါတော့တခွာโอเคကဲဟုတ်ပြီကဲပရိသတ်များအားလုံးပဲခင်ဗျာကျွန်တော်တို့ရဲ့ဒါဒီ good night show အစီအစဉ်ရဲ့အစမှာအစီအစဉ်ရဲ့အဲတင်ဆက်မဲ့ပုံစံနမူနာလေးကိုမြင်လိုက်ရတယ်လို့မျိုးကျွန်တော်တို့ကဘာပြောကျွန်တော်အိမ်ခွင်းကကျွန်တော်ရဲ့ညီလေးနဲ့စပြီးတော့မိတ်ဆက်ပေးရဖြစ်ပါတယ်